Talizua ba alon garwa plu ba ye chano garo je Kalau hai ni je. anu da ku jo ye de atoin thui thui atoin atoin mu phrai bi ye khain ta do ye du u si yot taw wo yu tha ye doctor nyu thong phrai ba ye chano anine ga de tadan sa chan lan pwe ma ne tadan sa chan lan pwe he ko tawan hin ye lu pogo myo the le hin de တို့လောတို့လောကောလာလာဖိုင်းကြီးရဲ့တဏ္ဍာနီနဲ့ပတ်သက်လို့တချို့အချက်လက်တွေကိုဒီနေရာကတဆအမ်ဟိုဟိုဒီခရစ်ယာန်ပြည်လို့ရေပရီဝေရှင်းနဲ့အဲထွက်လာဆိုဖိုက်ပါတယ်။အဲကျွန်တော်တို့ညီတော်မရောက်ပိုင်းညီတော်မှာမိတ်ဖုန်ခွင်းနဲ့ဒီစိုက်ကောင်စီဆိုဒီဒရုန်းဒီသူသမ္မတနိုင်ငံရဲ့ open secret so by lu amra tain ni ye show wa share di hing ba yan sha di ba yan sha ga za ga sa la kha o so ye chano de lo khwe me khwe ku me ba ku me lo le khwe khwe me le yan khwe me ye hai gen asi we thwe ma su ni ni sa go de draw bi du tamara nai ga ye province so kwa hi tu ga de draw nai ga ma de nyi no ma mai phone khwe ne ไอ้ไซโกซีไดซาดิซุยนวยนี่เลยဆိုတော့သူဒီကနေပနာသူဒီကိုယ်တိုင်အဲတဏ္ဍာရှာလောင်းပွေးစားဟင်းရံပိုင်နီတူအဲစိုက်ကောင်စီဘက်ကလည်းအဲတဏ္ဍာသူဒီတဏ္ဍာထုတ်ပြန်နေနေရာကနေတဆန့်အဲထုတ်ထွက်စားဟင်းရံပိုင်ဆိုကလူအများစွာဒီကိစ္စနဲ့ပတ်သက်ပြီးကအလုံးသိပြီးသားငါရှုပ်ဝဲဆက်တခုလေးဖိုက်လောက်ပါအဲကျွန်တော်ကဒီနေ့ခါကျွန်တော်ဒီတဏ္ဍာရှာလောင်းပွေးနဲ့ပတ်သက်ပြီးကအမင်းလာကရင
ဒီနေ့ဆိုခါနေရှာနဲ့ပတ်သက်ပြီးရေရာစီဝဲပေါ်တဲရောက်ခိုက်လူတယောက်လေးဖိုက်ရေကျွန်တော်အနေနဲ့အဲရှာလန်ပြီးပါပရိုဂရမ်ပြီးပါဆိုပြီးရေအဲတောင်းဆိုမှုဒီအများကြီးဟင်းလာရေအတွက်ကြောင့်အာဒီတဏ္ဍာရှာလန်မွေးဘရိခာနီမှာအာကျွန်တော်နေတဲ့ဆိုင်ရေအရှယ်လက်ဒီကိုသတိပေးပြောလို့ပါတယ်အဲရအထင်းမှာ ညာကြာကဆိုရှယ်မီဒီယာဒီထဲမှာထွက်နေပါအညီတော်မာမိတ်သုံးခွင့်နဲ့စိုက်ကောင်စီအပိုက်ကာရာစီဆိုပုံသားပြောအဒီရှာကလွန်ခါရဲ့ဂျန်နရယ်လာစက်တရီနီကပဲအပိုက်ကာရာစီစာချုပ်ကိုကျွန်တော်လက်မှတ်ထိုးပြီးသားဖိုက်ပါတယ်ဒီရှာလည်းအလုပ်ကိုပြီးပြီးသားဖိုက်ရဲ့အရန်ပိုင်မျိုးဟိုဒီအပိုက်ကာရာစီဆိုဆိုတာကယန်နီယာယန်နီဂျန်နရယ်လာလောက်ကပဲစတင်ပါရှမ်းလောက်မှာ အရှယ်အထင်းမှာပါရအရှယ်လက်တီကိုအများအပြားထုတ်ပြန်လို့မဟင်ရေနေတော့အပွေးစီအရှမ်းရှမ်းအပွေးစီတကောအပွေးစီအထင်းမှာကိုအပွေးစီရဲ့ဒီမှာပါဝင်ခေါင်းဆောင်တီကိုပရော့ဘရာဇာတီအခါမိုက်ဆွေတီမဟာမိုက်တီကိုမင်းလာရအရှင်တီထဲမှာအတိုက်အတာတစ်ခုထိသိမ့်သန်းသိမ့်ထိုက်ဇာတီကိုပရော့ဆိုကဇာတီတော့ဟင်းပါရပါဇာတီထဲမှာဒါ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 
Mita e me kori te ma a de kokan de da ma and the ashang na she khaw she la ga ro online te ma brand is the hinga ya sha ne pa ta bi a nai show pro lo ora sa ga chano ho sa de ha gi ya tadi ya grain the board ni mu ko sel lo sui lwe ni ye so pon san myo ne de ro le di so lo insa ye ra ba ya te ma pai ka ra si kaisa di ba ye ne sa ထွေးပေါက်ကိစ္စတိပါရဲ့တခါတပွေးရှင်းနဲ့တပွေးရှင်းစိုက်ကောင်စီနဲ့တပွေးရှင်းလိုက်ဆွေးနွေးရဖို့ကိစ္စတိပါရဲ့အဲနောက်ထပ်ဒီရုပ်ပြုသမ္မတနိုင်ငံရဲ့အဲသူတို့ဒီဖရိုက်ရှိုင်းစံတာဒီအထူးသဖြင့်ဒီအဲအပိုက်ခရာစီပိုလို့ခိုင်မာအစီဘူအရှယ်လက်တီကိုကျွန်တော်အနေနဲ့ဆွေးနွေးရတော့အကောင်အဖြစ်အဲဖရိတ်ကလိုပါရဲ့အဲနောက်တစ်ခုကကျွန်တော်ဒီ
ဒါဆိုရှာလာမွေးကိုတက်လာရင်နောက်တစ်ချက်ကလည်းတော့လွန်ခါရဲ့လာတီထဲမှာဆိုရင်ကျွန်တော်နဲ့ပတ်သက်ပြီးရဲ့အဲတဒါဒီအများကြီးထွက်လို့ဟင်းရင်ဒေါက်တာညူသီလခပဲအဲလဲနဲ့အစားဟင်းသဖြင့်ရကောလခါနဲ့လာနဲ့ပတ်သက်ပြီးကလေးတော့လူတွေ့ပြီးခေပရိရှန်လို့ရဲ့ကျွန်တော်ဒါလေးတစ်ချက်ပါပါယနေ့ခါအစီအွေကယနေ့ရှာနေနဲ့ပတ်သက်ပြီးကလေးကျွန်တော်အဖွဲ့စည်းကိုရက်ပရာမီနင်းကရဲ့ဆို
ဒီဆိုလို့ဟင်္ခါရဲ့ကျွန်တော်ဒီအဖွဲ့အစည်းအနေနဲ့တော့ညီတော်မဟာမိတ်ဖွဲ့အနေနဲ့တော့ထောက်အော်ဒီတိကျသိထိုက်ရအရှက်လက်တီကိုထုတ်ပြန်လာဖို့အစားသားဟင်းရဲ့လောလောဆယ်မှာတော့ကျွန်တော်ဒီနေ့ခါတော့ဒီလောက်ပဲပြောလို့ပါ နောက်တစ်ခုကဒီတိုက်ဆိုင်ဆိုင်ဒီနေ့ခါကျွန်တော်မွင်းကြီးလေးကြားရယ်ဆိုကမွင်းကြီးကစူတုံးပြီးကြားရယ်မိတ်ဆွေဒီညီကိုဒီလောက်ပေါ်ကံပဲရေဘော်ရေဘက်မဟာမိတ်ညီကိုဒီကိုလည်းဆိုကျန်တာကဒီတစားဂျေစုတန်စကားပြောပြီးရယ်အဲကျွန်တော်ရဲ့ရှမ်းလောင်းဘွေကိုဒီမှာပဲအဆုံးသတ်ပါနော်အားလုံးကိုကျေးဇူးတင်ပါတယ်ကာရဝါပါဟုတ်ကဲ့ဒါကျွန်တော်တို့ချက်တော့တစ်ချက်လောက်ပါအခုအွန်လိုင်
ော့မှန်ပါတယ်အဲတချို့ share လက်တွေကတော့မမှန်ပါဘူးအမှားနဲ့အမှန်ရဲ့ပြီးရဲ့အဲသူတို့ရဲ့ဒီဖြစ်ရှင်တဲ့ဆန္ဒရဲ့အဲ space တွေဆိုတော့ဒီပထမဆုံးစပြီးမှပြည့် initial လုပ်တဲ့တည်ကိုထုတ်လွှင့်တဲ့လူအနေနဲ့အဲသူဒီအချက်လက်တွေပေါ်မှာဘလို့ရည်ရွယ်ချက်ဘလို့စဉ်းစားချက်အဲဘယ်နေရာကရရှိတဲ့ဆိုတဲ့ဟာတော့ကျွန်တော်တို့တော့မသိဘူးဟိုသေးသေးချာချာပြောပြလို့ရတဲ့ခါကတော့ကျွန်တော်ခုနကပြောတဲ့အထက်မှာပါပါတယ်ခုနကထွက်တဲ့အ share လက်နဲ့ကိုပြန်ပြီးမှ hybrid ဘောနော်ဟိုထားကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုအစည်းအဝေးတိုင်းက hiking ရဲ့အရင်သဘောတူညီချက်တွေကိုဟိုဆက်လို့ဆွေးနွေးနေပါတယ်ပြီးရင်အပြေခါရစေဘလို့ခိုင်မှာဟိုတဲ့အဲဆက်လို့လည်းဒီမှာလုံနေပါတယ်နောက်တစ်ခုကတော့အဲ့ဒီအရင်အဲသဘောတူညီချက်ထဲမှာပါခဲ့တယ်လို့ပဲအထူးသဖြင့်တော့ဒီတရုတ်မြန်မာနေစားနဲ့ဆက်စားတဲ့ကိစ္စရယ်ကြာဖြင့်လုပ်ငန်းကိစ္စတွေရယ်အကြာဖြင့်လုပ်ငန်းတွေအဲဆက်လို့မရှိဖို့ကိစ္စရယ်ပြီးရင်အဲနောက်ထပ်ဒီအဲ့ဒီဇာတိတာထွက်ပေါက်တယ်ဘလို့ပုံစံမျိုးနဲ့မလဲအဲ့လိုမျိုးအချက်လက်တွေပါပါတယ်ဆိုတော့ဒီကိစ္စတွေထင်မှာတော့ရခိုင်လုံးကိစ္စကတော့ကျွန်တော်တို့ဆွေးနွေးတာတော့မရှိသေးပါဘူးအဲ့ဒါကိုတော့ကျွန်တော်ရဲ့ဒီပြန်လို့ပြောလို့ရတယ်ကြံတဲ့ဟာကတော့ကျွန်တော်ပြောတဲ့ဟာနဲ့တည်င်းတွေထင်မှာထွက်နေတဲ့အချက်လက်ကိုဟိုဘယ်ဟာကပူနေတယ်ဘယ်ဟာကလူနေတယ်ဆိုတဲ့ဟာမျိုးကိုဟိုတည်င်းထောက်အနေနဲ့ရောကြံတဲ့လူတွေအနေနဲ့ရောနည်းနည်းလေးအလုတ်ဟုတ်လုတ်ကြည့်လိုက်ပါเนาะကျွန်တော်အနေနဲ့ကတော့ဒီအစည်းအဝေးရဲ့ဆုံးဖြတ်ချက်အဲအစည်းအဝေးပါအချက်လက်တွေကိုတော့ပြောဖို့ဟိုမရှိပေမဲ့တချို့ကိစ္စတွေကတော့ပြောသင့်လို့ထင်တဲ့အတွက်ကြောင့်အခုလိုမျိုးပြောရခြင်းဖြစ်ပါတယ်ဆိုတော့ဒီဟာပေါ်မှာလည်းနားလေအေးဖို့ဟိုကျွန်တော်အနေနဲ့မိသားရခံလို့ပါတယ်ဟုတ်ကဲ့ပါဒါတော့ညီတော်ကဘူးလက်ရှိရတိုင်းမှာဒီနဲ့သဘောတူညီချက်တစုံတရာဆွေးနွေးပွဲမှာရလာဗျအပြည့်ရစိဖြစ်ဖို့ရှိလာအေးနဲ့အဲ့ဒါလေးပြောလို့ရမှာခင်ဗျာအဓိကကတော့ဒီရှမ်းမြောက်ကိစ္စကိုပဲဆွေးရှမ်းမြောက်မှာပြခအေးရက်အတကတော့ January 17နောက်ပိုင်းလောက်ကနေအတိုင်းတာတစ်ခုရစေတော့ပြီဆိုတော့ကျွန်တော်တို့ဒီလောလောဆယ်ကတော့ hiking is equal to ရှမ်းမြောက်ကိစ္စလို့ပဲပြောလို့ရပါတယ်လောလောဆယ်တော့မရှိသေးပါဘူးဟုတ်ကဲ့ဆိုတော့ဟိုဒီဟိုရခိုင်ဒေတာရဲ့ဒါထိုးစစ်တွေမှာတော့ဒါဆက်ရှိနေပဲသဘောပေါ့နော်ဒီဆရာတို့တောင်းနေတဲ့ပုံစံတိုင်းပဲဆက်သွားနေတဲ့ပုံစံလက်ရှိမြင်တဲ့အတိုင်းပါပဲတွေ့နေမြင်နေတဲ့အတိုင်းပါပဲအေးနဲ့သဘောတူညီချက်တစ်ခုနှစ်ခုလောက်ရတာမျိုးရှိလားပြောလို့ရမှာဒါမှမဟုတ်လုံးဝသဘောတူညီမှုမရှိဘူးလို့ပြောလို့ရလားအခုကျွန်တော်တို့အဲ့ဒီ hiking ကိစ္စကိုပဲဆွေးနွေးနေဆိုတော့hiking ထဲမှာကဒီရှမ်းမြောက်မှာရှိတဲ့အေးနဲ့ပဲအဲသက်ဆိုင်နေတယ်ဟိုရခိုင်ပြည်ဘက်မှာရှိတဲ့အေးကမပါသေးဘူးခင်ဗျာဟုတ်ပါရဲ့ဟုတ်ကဲ့အဲ့တော့ဒါပဲညတော့တကူပါဒါတကူရခိုင်ပြည်နယ်မှာအေအာသိမ်းမိုက်ထားတဲ့မြို့နယ်တွေအကုန်လုံးကိုစစ်တပ်ကနေပြီးတော့ဆွတ်လုပ်ပြီးတော့စစ်တပ်ရဲ့ရန်ရဲအကုန်လုံးရဆိုင်သွားဖို့အတွက်အေအာနဲ့ပြီးတော့တောင်းဆိုတဲ့ကိစ္စစစ်တပ်ကလိုက်ရောက်လိုက်တယ်ဆိုတဲ့ကိစ္စကျွန်တော်တို့အကြမ်းဖက်ကျွန်တော်သိရပါအဲ့ဒါဟုတ်ပါသလားလောလောဆယ်တော့ကျွန်တော်အဲ့ဒီအကြောင်းကအကောင့်ထဲမှာမရှိသေးဘူးကွာကျွန်တော်အကောင့်ပြောအ
တော့ဟိုစစ်ကောင်စီဘက်ကဟုတ်ရောကြ AA ပဘက်ကရောြေဘယ်ဆတုော့ံးတတောင်င်ပစါပရိုက်ဲစလုံးရဲ့သဘောတူညီချက်ပြောနိုင်မလဲဗျ။ဘာအားလုံးကသိချင်ကြပါလေအများပြည်သူတို့အတွက်ဒါပြောလို့တင့်လုံမလို့ထင်တယ်။ဘယ်ချိန်လောက်ပြောပြင့်မလဲဗျ။အဲကျွန်တော်တို့ဒီကြားထဲမှာညီနောင်မှာမိုက်တုံးဖွဲ့အနေနဲ့ဆက်ပြီးမှတိုင်ပင်လိုက်ပါဦးမယ်။ဒီနေ့မေးတဲ့မေးခွန်းတွေသိချင်တဲ့မေးခွန်းတွေအဲကျွန်တော်တို့ဘက်ကလည်းပြောဖို့ပြောရမယ့်အချက်လက်တွေကိုဟိုဒီရသက်တပတ်တွေထဲမှာပြန်တိုင်ပင်ပြီးမှပဲအကြောင်းပြန်ပေးပါမယ်။ဟုတ်ကဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်။